မိတ်ဆွေဈေးကြီးပေးရတိုင်းလဲကောင်းမနေဘူးဆိုတာကိုယုံကြည်ပါသလားဟုတ်ပါတယ်ဈေးကြီးပေးတိုင်းလဲကျွန်တော်တို့အတွက်အသုံးမဝင်တဲ့အရာတွေလဲတချို့ရှိပါတယ်ဗျာနော်ဖုန်းတွေမှာလဲကျွန်တော်တို့တချို့ဒီဈေးပေါ့နော်ဈေးသိန်းစေရှိပြီးတော့တန်တဲ့ဖုန်းတွေမှာလေဗျာကျွန်တော်တို့အတွက်ဒီအသုံးမဝင်တဲ့ feature တွေဆိုတာလဲရှိနေပြီပြင်ပါတယ်ကဲဒီနေ့မှာတော့ကျွန်တော်ကဒီဈေးအတော်အသင့်ပြန်ဖို့ရှိတယ်ပေါ့နော်ဒီ xoami redmi ဖုန်းတွေရဲ့တအားကိုအသုံးဝင်တဲ့ video toolbox အကြောင်းနဲ့ပတ်သက်ပြီးကျွန်တော် tutorial လေးတစ်ခုကိုကျွန်တော်ပြုလုပ်ပေးမှာပဲဖြစ်ပါတယ်ဗျဒီ feature ကတော်လေးကိုအသုံးဝင်ပါတယ်ဗျနော်တချို့သော brand တွေရဲ့ဒီဈေးတအားကြီးတဲ့ဒီဖုန်းတွေမှာတော့မပါသေးတဲ့ဒီ feature လေးတစ်ခုဖြစ်ပါတယ်ကဲဒါကတော့ video toolbox ဖြစ်ပါတယ် xoami redmi တွေရဲ့ကဲဒီနေ့မှာတော့ဒါနဲ့ပတ်သက်ပြီးကျွန်တော်အစမ်းလေးကျွန်တော်tutorial လေးကျွန်တော်ပြပေးမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်ကျွန်တော်ဒီ feature လေးကတော့ဒီလိုမျိုးပါဒီ YouTube လေးကိုဝင်လိုက်ပြီဆိုရင်ကျွန်တော်တို့ကြိုက်တဲ့ video တစ်ခုခုတွေ့ပြီဆိုရင်ပြောနော်ဥပမာသတင်းပဲဖြစ်ဖြစ် video တစ်ခုပဲဖြစ်ဖြစ်ကြိုက်ပြီဆိုရင်ကျွန်တော်တို့ကဒီမှာသူ့ကိုတစ်ချက်ထောက်လိုက်မယ်ပြီးတော့background မှာသူ့ရဲ့အသံလေးကိုကျွန်တော်တို့ကဒီသူ့ရဲ့အသံလေးကိုကျွန်တော်တို့က background မှာကိုကတစ်ခုခုလောက်နေတယ်ဆိုရင်ပေါ့နော်ကျွန်တော်တို့ကဒီသတင်းဖြစ်ဖြစ် music ဖြစ်ဖြစ်ပေါ့နော်ဒါလေးကိုကျွန်တော်တို့ကဒီဖွင့်ထားခြင်းနေဆိုရင်ဗျာဒီလိုမျိုးလေးသူ့ကိုတခြင်းကိုကျွန်တော်တို့ဖွင့်လိုက်မယ်ပြီးတော့ဒီဘင်းထဲမှာပါတဲ့ဒီကောင်လေးဒါ video toolbox လို့ခေါ်ပါတယ်ဗျာနော် video toolbox လို့ခေါ်ပါတယ်ဒီကောင်လေးကိုဖွင့်ပြီးတော့ကျွန်တော်တို့ကဒီလိုမျိုးလေးဟာတအားကိုအဆင်ပြေတယ်ဗျာဒီကောင်လေးကနေပြီးတော့ကျွန်တော်တို့တော်လေးကိုအဆင်ပြေတဲ့ feature လေးတစ်ခုဖြစ်ပါတယ်ဗျာနော်ဒီ feature ကနေပြီးတော့သတင်းနားထောင်တဲ့ဒီသတင်းစိတ်ဝင်စားတဲ့သူတွေရဲ့တခြင်းတွေကိုကျွန်တော်တို့ကဒီ screen ပိုက်ပြီးတော့နားထောင်ရတဲ့သူတွေအတွက်ဆိုရင်ဗျာတအားကိုအသုံးဝင်တဲ့ feature လေးတစ်ခုဖြစ်ပါတယ်ဗျာကောနော်ဒီ feature လေးက zip အားကြီးတဲ့ဖုန်းတွေမှာတော့မပါသေးတဲ့ feature လေးတစ်ခုဖြစ်ပါတယ်ဗျာတချို့သော brand တွေမှာဆိုရင်လေကဲဒါကတော့ကျွန်တော်တို့ဒီ feature ကိုအသုံးပြုမိဆိုရင်ကျွန်တော်တို့ setting တွေကတွန်းလိုက်မှာဖြစ်ပါတယ်ကဲကျွန်တော်ကတော့လောလောဆယ်နောက်တစ်ခုစမ်းပြဥမှာပဲဖြစ်ပါတယ်ဗျာကဲတကယ်တော့မိတ်ဆွေက Facebook မှာအသုံးပြုနေပြီဆိုရင်လေကိုက Facebook မှာ video လေးတစ်ပုတ်ဗျာတအားကြိုက်တဲ့ video လေးပေါ့နော်ဘေး video ဆိုရင်ဒီခုနားထောင်လိုက်ပြီကျွန်တော်ကတခြင်းနားထောင်မယ်ပေါ့နော်ဆိုရင်ကဲ background မှာကျွန်တော်ကချင်းလေးကိုဖွင့်မိဆိုရင်ဗျာဒီကောင်ကိုဖွင့်လိုက်ပြီးတော့ဒီဘယ်နှမှာပါတဲ့ဒီကောင်လေးကိုဖွင့်လိုက်ဟာအားကိုအဆင်ပြေတော့ပြီဗျာနော်ကျွန်တော်ကဒီလိုမျိုးလေးဒါကတော့ဒီကျွန်တော်တို့ဒီပြောမယ်ဆိုရင်ဗျာတော်လေးကိုကျွန်တော်တို့အတွက်နေ့စဉ်ဘဝမှာအသုံးဝင်တဲ့ feature လေးတစ်ခုဖြစ်ပါတယ်ဗျာနော်ကဲဒါလေးကိုအသုံးပြုမယ်ဆိုရင်မိတ်ဆွေကပထမအဦးဆုံးအနေနဲ့ဒီ setting လေးတွေကိုအရင်ဆုံးတွန်းရမှာဖြစ်ပါတယ်ဗျာ setting လေးကိုရောက်ပြီဆိုရင်ကျွန်တော်တို့ကအဲ့ဒီမှာဒီ special feature လေးတွေကိုတစ်ချက်ဝင်လိုက်ပါဗျာနော် special feature ဒီထဲကိုရောက်ပြီဆိုရင်မိတ်ဆွေကပထမဆုံးအနေနဲ့ကတော့ဒီမှာတွေ့တယ်နော်ဒီ video toolbox ဆိုပြီးတော့ဒီမှာဒီကောင်လေးတွေကိုတစ်ချက်အရင်ဝင်လိုက်ပါဗျာနော်ဟုတ်ပြီဒီကောင်လေးတွေကိုရောက်ပြီဆိုရင်ပုံမှန်တိုင်းဆိုရင်ဗျာဒီ video toolbox ဆိုတာဒီလိုမျိုးပိုက်နေပြီးတော့တွင်းရမှာဖြစ်ပါတယ်ကဲကျွန်တော်တို့ကအသုံးပြုမိဆိုရင်ဒီကောင်လေးကိုဖွင့်လိုက်ဟုတ်ပြီနော်ဒီကောင်လေးကိုဖွင့်လိုက်အသုံးပြုမိဆိုရင်ဒီကောင်လေးကိုဖွင့်ပေးထားမှာဖြစ်ပါတယ်ကဲမိတ်ဆွေကအသုံးပြုခြင်းတဲ့ app ပေါ့နော်ဒီကိုအသုံးပြုနေတဲ့ကိုက YouTube မှာအသုံးပြုခြင်းတာလားဒါမှမဟုတ် Facebook မှာအသုံးပြုခြင်းတာလားတခုခုပေါ့နော်ကိုကနှစ်ခုစလုံးမှာအသုံးပြုမိဆိုရင်နှစ်ခုစလုံးရတယ်ကြိုက်တဲ့လောက်အသုံးပြုလို့ရတယ်ဒီမှာ manage video app ဆိုတာလေးကိုတစ်ချက်ဝင်လိုက်ပါတကယ်ဒီထဲမှာတော်လေးကိုရွေးချယ်လို့ရပါပြီဗျာကျွန်တော်ကတော့ဒီ YouTube နဲ့ Facebook တော့တော်လေးကိုအသုံးများတဲ့အတွက်ဒီကောင်လေးတစ်ခုကိုကျွန်တော်ကဖွင့်ပေးထားမှာဖြစ်ပါတယ်ကဲမိတ်ဆွေကတခြားအသုံးပြုခြင်းတဲ့ဒီ feature တွေရှိနေပြီဆိုရင်လည်းဒီကောင်လေးကိုဝင်ပေးလို့ရပါတယ်ဗျာကဲမိတ်ဆွေကတကယ်တော့ဒီမီဗီဒီယိုကိုအသုံးပြုလို့ဆိုရင်လည်းဒီမီဗီဒီယိုလေးကိုဝင်လိုက်ပါဗျာနော်ဒါဆိုရင်သူကအသုံးပြုလို့ရတဲ့ဒီ software တွေကိုရောက်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်အခုနောက်ကျွန်တော်ပြောပြခဲ့တဲ့နည်းလမ်းအတိုင်းပဲအသုံးပြုလို့ရတော့မှာပဲဖြစ်ပါတယ်ဗျာတကယ်လို့ဒီ feature လေးမပါသေးတဲ့မိတ်ဆွေတွေအတွက်ဆိုရင်ကျွန်တော်ကဒီနောက်ထပ်တစ်ခုညွှန်ပေးခြင်းပါသေးတယ်ဗျဒီကောင်ကလည်းဘယ်လိုမျိုးလဲဆိုရင်ဗျာဒီ video toolbox က redmi xoami ဖုန်းတွေမှာတော့အများသောဖြင့်ပါလဲပါတာရှိပါတယ်ဒါပေမဲ့တချို့ brand တွေမှာဆိုရင်ဈေးကြီးပေမဲ့လည်းမပါတာကတော့ကျွန်တော်တို့အခုရှင်ဒီ software update တွေမှာလည်းမပါသေးဘူးဗျဒီလိုမျိုးမိတ်ဆွေမှာဒီလိုမျိုး feature မပါဘူးဆိုရင်ကျွန်တော်ကဒီတောက်ပါဒီ software တစ်ခုလေးကိုကျွန်တော်ကညွှန်ပေးခြင်းပါတယ်ဗျအခြားနည်းလမ်းလည်းအမျိုးမျိုးရှိပါတယ်ဗျနော်ဒီ Google Play Store ကတော်ပြီးတော့အသုံးပြုလို့ရတယ်ဒါပေမဲ့စာလုံးကတအားသိငယ်တော့ပြီးကျွန်တော်တို့အတွက် use တော့မဖြစ်ဘူးဗျဒါဆိုရင်အဆင်မပြေဘူးကျွန်တော်တို့အတွက်လည်းစာလေးတအားပူမှာပဲဖြစ်ပါတယ် Google Play Store ကဝင်ပြီးသုံးရမှာဆိုတော့ဒါဆိုရင်ကျွန်တော်ကဒီတော်လေးကိုအဆင်ပြေတဲ့ software လေးတစ်ခုဒီမှာ flow juice ဆိုတာရှိဗျဒီကောင်လေးကိုလည်း Play Store ကတော်ပြီးတော့
download လို့ရပါတယ်ဒီ Play Store ကိုရောက်ပြီဆိုရင်မိတ်ဆွေကဒီ Play Store ထဲမှာပေါ့နော်ဒီလိုမျိုးလေးရိုက်ထည့်လိုက်ပါဗျ FLOAD float ဒီမှာတွေ့ပါတယ်နော်ဒီမှာနော်တကယ်ကျွန်တော်ဒီမှာ float ကဲဒီလေးထည့်လိုက်ကိုဝင်လိုက်ပြီဆိုရင်ဒီမှာကျွန်တော်က float multitasking ဆိုတာကိုကျွန်တော်တို့ကတော်ပြီး download ဆွဲလို့ရရင်ဒီကောင်လေးတွေကိုဝင်ပြီးတော့ဒီလိုမျိုး download ဆွဲလိုက်ပြီဆိုရင်အဆင်ပြေသွားမှာကျွန်တော်ကဆွဲပြီးသားမို့လို့ဒီမှာ open ဖြစ်နေနော်ကဲဒါဆိုရင်ကျွန်တော်ထွက်လိုက်ပါပြီဗျထွက်လိုက်ပါပြီဒါဆိုရင်ဒီမှာဒီ software လေးတွေကိုလေအသုံးပြုလို့ရပါတယ်ဗျာနော် float ဒီကောင်ကလေးခုနကအတိုင်းပဲထေးကိုဝင်လိုက်ပြီဆိုရင်ကျွန်တော်တို့ကသူ့ထေးကိုရောက်ပြီဆိုရင်ဒီမှာဒီကောင်လေးကိုကျွန်တော်တို့က light down တော့မှပဲ writing ပေးမယ်ကဲကိုကြိုက်တဲ့ video တစ်ခုကိုတွေ့ပြီဆိုရင်ဗျာကြော်ညာတော့နည်းနည်းသူကဝင်နေဗျာနော်ဒီကောင်ကလည်းသူက third party service ဆိုတော့ ready ပါတယ်ဖုန်းမပူဆိုတော့ကြော်ညာလေးနည်းနည်းကြည့်ပလိုက်ပါဗျာနော်ကြော်ညာလေးနည်းနည်းကြည့်ပလိုက် Are you worried about your loved one? It's better to stare into them during the day. Try and act. ကျွန်တော်တို့တက်အဆင်ပြေဘူးဒီကောင်ကဒါပေမဲ့Are you worried? အသုံးပြုလို့တော့ရပါတယ်ဗျာဒီကောင်ကအဲ့လောက်ထိတော့မဖြစ်ဘူးကိုကအမြဲတမ်းဒီ feature လေးကိုသဘောကျရဆိုရင်ဗျာဒီကောင်လေးတစ်ခုသင်ပေးထားပြီဆိုရင်အသုံးပြုလို့ရတယ်အမြဲတမ်းလေးတော့ကျွန်တော်တက်တာတော့မဟုတ်ဘူးဗျကဲဒါဆိုရင်ကိုကြိုက်တဲ့သတင်းပဲဖြစ်ဖြစ်ဗီဒီယိုပဲဖြစ်ဖြစ်ပေါ့နော်တခုခုတွေ့ပြီဆိုရင်ကျွန်တော်တို့ကကဲဆိုပါစို့ဗျာကျွန်တော်သရှင်းလေးကိုကျွန်တော်ဖွင့်လိုက်မယ်ကဲဒါဆိုရင်ကျွန်တော်ကscreen ကြည့်ဖို့လည်းအချိန်မရှိဘူးဗျာအသင်ပဲနားထောင်ခြင်းနဲ့သတင်းပဲနားထောင်ခြင်းနဲ့သရှင်းပဲနားထောင်ခြင်းနဲ့ဆိုရင်ပေါ့နော်ဒီလိုမျိုးမိတ်ဆွေအတွက်ဆိုရင်ဒီကောင်လေးကိုဒီမှာဒီကောင်လေးကိုဝင်ပြီးတော့ဒါလေးကိုထွက်လိုက်ပြီဆိုရင်အကောင်လုံးအဆင်ပြေတော့ပြီဗျာနော်ဒီလိုမျိုးအသုံးပြုလို့လည်းရပါတယ်ဗျာဒီလိုမျိုးအသုံးပြုလို့ရပါတယ်ဒါကလည်းကျွန်တော်တို့ဒီပြောမိဆိုရင်ဗျာအခုနကကျွန်တော်ပြောခဲ့တဲ့ video toolbox မရှိသေးတဲ့မပါသေးတဲ့ဒီမိတ်ဆွေတွေရဲ့ဖုန်းတွေမှာဆိုရင်ဒီနေ့လေးအတိုင်းပဲအသုံးပြုလို့ရတယ်ဆိုတာကိုကျွန်တော်ပြောပြခဲ့တာပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီနေ့မှာတော့ကျွန်တော်ကတော့ဒီ xoami ဖုန်းတွေရဲ့ဒီ video toolbox နဲ့ပတ်သက်ပြီးပြောပြခဲ့တာပဲဖြစ်ပါတယ်ဗျာနော်နောက်ပတ်တွင်မှာလည်းကျွန်တော်ကဒီမိတ်ဆွေတွေအတွက်အသုံးဝင်တဲ့ဒီ feature တွေအကြောင်းကိုကျွန်တော်ပြောပြမှာမို့တကယ်လို့မိတ်ဆွေတွေအတွက်အသုံးဝင်နေဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးပေးခဲ့ဖို့နဲ့အသက်တဲ့နိုင်တက်အောင်ဘေက notification လေးကိုနှိုက်ပေးခဲ့ဖို့ကိုလည်းကျွန်တော်တောင်းဆိုလိုက်ပါစီဗျာနော်နောက်ဗီဒီယိုမှာဆုံတွေ့ကြအောင်ပါအားလုံးကျေးဇူးတင်ပါတယ်ဗျာ